မြန်မာတရုတ်ရေနံနဲ့သဘာဝတန်ခွေပိုက်လိုင်းနှစ်ခုတိစောက်တဲ့စီမံကိန်းပြီးသွားပြီးတော့ရေနံနဲ့သဘာဝတန်ခွေပို့လွှတ်နေပြီဆိုပေမဲ့လည်းပိုက်လိုင်းစတင်တဲ့ရခိုင်ပြည်နယ်ကြောက်ဖြူမြို့မဒေးကျွန်းပေါ်ကကြေးရွာတွေမှာတော့ဒီစီမံကိန်းကနေအကျိုးကျေးဇူးခံစား권မရသလောက်ဖြစ်နေတဲ့အပြင်တခြားနေနာဆုံးရှုံးမှုတွေကိုလည်းရင်ဆိုင်နေရဆဲဖြစ်ပါတယ်ပိုင်လိုင်းစီမံကိန်းစတင်ခြင်းပြီးခဲ့တဲ့ရှင်းနှစ်နေပါကလေးကစီမံကိန်းအတွက်လေယာမြေတွေတင်ယူတာကနေစီမံကိန်းပြီးသွားတဲ့နောက်ပိုင်းရင်းနှီးတင်သင်းမိုးတွေဝင်ထွက်လုံးနေပြီဖြစ်တာကြောင့်ငါးဖန်းခွင့်ကတ်တက်ခံရတဲ့အထိအသက်မွေးဝမ်းကြောင်းနဲ့ဘဝရည်တည်ရေးအခက်အခဲတွေရှိနေပါတယ်။ဒီအခြေအနေတွေကိုမဒေးကျွန်းမှာကိုယ်တိုင်သွားပြီးတော့တင်ယူခဲ့တဲ့ကိုကျော်တော်သိန်းကစူးစီးတင်ဆက်ထားပါတယ်။အခုကျွန်တော်ရောက်နေတဲ့ကြေးရွာဟာမြန်မာတရုတ်ရေနံနဲ့သဘာဝတန်ခွေပိုက်လိုင်းစီမံကိန်းရှိတဲ့ရခိုင်ပြည်နယ်မဒေးကျွန်းပေါ်ကကြေးရွာ၄ရွာတွေမှာတရွာပါဝင်ဖြစ်တဲ့ကြောက်တန်းကြေးရွာဖြစ်ပါတယ်။ဒီကြောက်တန်းကြေးရွာအပါအဝင်မဒေးကျွန်းပေါ်ကကြေးရွာ၄ရွာမှာလူဦးရေ3600ကျော်ရှိတယ်လို့ဒေသခံတွေကပြောပါတယ်။ကျွန်တော်တွေ့ဆုံမေးမြန်းခဲ့သမျှဒေသခံတွေရဲ့အပြောအရဆိုရင်ဖြင့်ဒီကြေးရွာ၄ရွာနဲ့ဒီလူဦးရေ3600ပတ်ဝန်းကျင်ဟာမြန်မာတရုတ်ရေနံနဲ့သဘာဝတန်ခွေပိုက်လိုင်းစီမံကိန်းကြောင့်အနီးကပ်အထီးကိုက်နစ်နာမှုအရှိဆုံးဒေသတွေနဲ့ကြေးရွာတွေကျွေးရသူကြေးရွာသားတွေလို့ပြောရင်ဖြင့်မှားမယ်မထင်ပါဘူးရေနံနဲ့သဘာဝတန်ခွေပိုက်လိုင်းစီမံကိန်းစတင်ဖို့အတွက်အဲ့ဒီအချိန်ကပြည်တော်စုနဲ့ပြည်내အဆင့်တာဝန်ရှိသူတွေအဲ့ဒီကြေးရွာတွေစီကိုသွားရွာသူရွာသားတွေနဲ့တွေ့ဆုံပြောဆိုခြင်းတော့ကဒီရွာတွေကိုဘယ်လိုဖြစ်သွားအောင်လုပ်ပေးမယ်ဆိုတာမျိုးတွေအထိပြောခဲ့ဘူးလေလို့ဗီအိုအေကတွေ့ဆုံမိ мян ခဲ့တဲ့ကြောက်တန်းရွာသားတိအသက်40နှစ်အရွယ်ရွာသားကုမမောင်မြင့်ကပြောပြပါတယ်ကျွန်တော်တို့ကိုစင်ကာပူလိုလောက်ပေးမယ်ပေါ့အဲ့ဒီလိုလေးပြောတယ်ကျွန်တော်တို့ကလမ်းမဆက်သေးဆိုလေးပြောစရာမလိုဘူးအမင်းဆိုလေးနှိုက်စင်းလေးနိုင်ရတာတော့နှိုက်စင်းလေးနိုင်ပေါ့နှိုက်နိုင်နှိုက်စင်းတော့မရသေးဘူးဆရာလေးနိုင်တော့ရတယ်ဒီနေ့အချိန်စီမံကိန်းပြီလို့ရေနံတင်မောတွေအဝင်ထွက်လုပ်ပြီးရေနံတွေလာဖို့နေတဘာဝတန်ခွေကိုလည်းပို့လွှတ်နေပြီဖြစ်ပေမဲ့ရွာကိုစိုက်ကတ်တဲ့မြစ်စိတ်ကကြကြနာနာမရှိတဲ့အပြင်မြစ်စိတ်ကနေကြောက်တန်းရွာကိုသွားတဲ့လမ်းဆိုရင်မိုးတွင်ဘက်မဆိုထားနဲ့နှွေခေါင်ခေါင်အချိန်မှတော့မှအတော်လေးဆိုးတဲ့လမ်းဖြစ်နေသေးတာကို VOA ကကိုယ်တိုင်ကြုံတွေ့ခဲ့ရပါတယ်ကြွားရင်းကလမ်းတွေဟာလည်းနှွေအခါသွားလို့ရရုံမြေလမ်းအဆင့်မဲရှိသလိုရွာကိုဖြတ်စီးတဲ့မြောင်းကြီးကိုဖြတ်ကူးဖို့စောက်ထားတဲ့တစ်သားတစ်သားလေးတွေဟာလည်းဖြစ်ယုံလောက်စောက်ထားတာတွေ့ခဲ့ရပါတယ်ရေကျိုးဆိုပြီးရွာအတွက်ပုတ်လွတ်ပေးနေတဲ့ရေကလည်းဒုံးလို့တောက်လို့ရတဲ့ရေမျိုးမဟုတ်ပဲရေကနေအနံ့ဆိုးရနေတယ်လို့ရွာသားတွေကပြောတဲ့အပြင်ရည်လာတဲ့နေရာပပတ်လေနဲ့ရေစီးသွားတဲ့နေရာတွေမှာတန်ကြီးအောင်ပေါက်နေတာကို VOA ကတွေ့ခဲ့ရပါတယ်။အဲ့ဒီရေကိုတော့မှအခုအခါရေနံနေသင်းမောတွေအဝင်အထွက်ရှိလာတဲ့အခြေမျိုးစုလွတ်မပေးဘူးလို့ဂျော်သားတွေကပြောကြပါတယ်။တခြားအခြေအနေတွေကလည်းတိုးတက်မလာတဲ့အပြင်ပိုးပြီးတော့မှဆိုးလာတာကိုကိုမောင်မောင်မြင့်ပြောပြတာကနေသိခဲ့ရပါတယ်။ကျွန်တော်တို့ကလေနေနေလောက်ဆော့တယ်ဆရာရဲ့မြေပါတော့တယ်ကျွန်တော်တို့ကတော့ရောကြီးတော့ပေးတာပေါ့ဆရာရဲ့ရောကြီးတော့နေနေလောက်ဟော300တန်ဖိုးဝင်တာကိုတရားပေးရှင်နေပေးတယ်သူတို့ကဘာမှမသိဘူးလေဆရာကျွန်တော်တို့ကပေးစီယူရတယ်ကျွန်တော်မှလေအောက်ပေါ်မှာလေပါတော့လို့ရှိရင်တရားလောက်ရရင်ဆရာရဲ့သတ်သမီးနေမြော့တယ်သတ်သမီးလောက်ဆော့လောက်ဆော့လို့မရတော့ဘူးသူတို့အလောက်လည်းမခံဘူးလေဆရာကျောင်းတက်တယ်ကျောင်းတက်ဆိုရင်တနိုင်လေမှာတော့စေတဲ့ကိုတဲ့တယောက်တက်ရင်တော့နိုင်စလောက်ကုန်တာဘုရားရဲ့သွားသမီးသုံးယောက်တက်ရင်ဘလောက်ကုန်မလဲဆရာရဲ့ကျွန်တော်တို့ကသူတို့စီမလဲအလောက်လည်းမရဘူးလေဆရာရတာကဘလို့လူမျိုးလေးရတာလဲဆိုရင်စိုင်းမုံထောင်းဟောင်းတွေရတယ်ကျွန်တော်တို့လေးပါတော့တဲ့လူဘာမှလောက်ပါခွင့်မရှိဘူးဒီခက်ခဲတွေကိုဒီဥနိုင်ငံ CNPC ကုမ္ပဏီမြမရေနံနဲ့သဘာဝတန်ခွေလုပ်ငန်း MOGE ပြည်နယ်နဲ့ပြည်တော်စုအဆင့်တာဝန်ရှိသူတွေစသည်အားဖြင့်တင်ပြခဲ့ကြဘူးပေမဲ့လည်းဘာမှအရေးတူလှုပ်ဆောင်ပေးတာမရှိသေးဘူးလို့ရွာသားတွေကပြောပါတယ်ဒါကြောင့်လဲနောက်ဆုံးမှာတော့ရွာသူရွာသားတွေဟာဆန္ဒပြတောင်းဆိုတဲ့နီလန်းကိုရွေးချယ်ခဲ့ကြပါတယ်။သူတို့ဖြစ်ချင်တာတွေကဘာများပါလဲ။ကျွန်တော်တို့ကဆန္ဒပြတယ်ဆိုရင်တော့ဒီမိုးကြမှာပေါ့ဆရာရဲ့ဒီလမ်းတွေကျွန်တော်တို့ကိုကြုံကြုံတော့ဟောဒီရွာတော့ရလဲမလွယ်ဘူးပေါ့ကျွန်တော်တို့ကခွန်တိုက်တဲ့မင်းတို့စီမှာခန္ဓာလမ်းစီအိတ်နေတယ်ကျွန်တော်တို့ကလေပါတော့တယ်ရပါတော့တယ်ငါလည်းမဖမ်းရတော့မင်းတို့ဟောဘလို့လောက်ရမလဲဆိုရင်မင်းတို့လမ်းလောက်တာလောက်ပေးပါကျွန်တော်တို့ကိုအဲ့လိုတောင်းဆိုနေကျွန်တော်တို့ကသူတို့ကဘာမှမလောက်ဘူးကျွန်တော်တို့ကဆန္ဒပြမယ်လို့လောက်ရင်တရားနှစ်ယောက်လူကြီးတွေရောက်တယ်ပြန်တော့တယ်အဲ့လိုဖြစ်နေလေကျွန်တော်တို့ကတကယ်ကတော့မရေကျုံမမှာရှိတဲ့ကြေးရွာသူကြေးရွာသားတွေဒီစီမံကိန်းကြောင့်စပြီးတည်ရခြင်းတုန်းကတော့ကုမ္ပဏီအကြီးကြီးဝင်လာတဲ့အတွက်ငါတို့တွေအလုပ်ကံရမယ်မစင်ရတော့ဘူးစသည်အားဖြင့်မျောလင့်ချက်ကြီးကြီးထားခဲ့ကြတာပါ
ဒီနေ့ကျွန်တော်တို့ကတော့ဘယ်လိုဆက်လုပ်မလဲဆိုရင်တော့ကျွန်တော်တို့ကလည်းအခုတော့အဲ့ဒီမျောလင်းချက်တွေအားလုံးပြတ်ပြန်နေတဲ့အပြင်အရင်ကတာဝန်ရှိသူတွေပေးခဲ့တဲ့ဂရီတွေအတိုင်းဖြစ်မလာတာကြောင့်စီးရဲတွင်နေတဲ့နှစ်လာနေပြီလို့သာသာတွေကပြောကြပါတယ်ဒီအခြေအနေကိုသူတို့ဘယ်လိုဆက်ရင်ဆိုင်ပြီးဘာတွေဆက်လုပ်ကြပါမလဲ ကိုမောင်မြင့်ပြောပြတာကတော့ကျွန်တော်တို့ကတော့ခုချင်းဆိုစီအမ်ဘီစီကိုမောင်းထားရမှာပဲဆရာရဲ့အခုကကျွန်တော်တို့လောက်ပဲပါလို့ကျွန်တော်ကတောင်းနေတော့သူတို့ကမလောက်ပဲဘူးဘာမလောက်ပဲဘူးဆိုရင်ကျွန်တော်တို့ကရှိတော့ဆန္ဒပြမှာပဲဆောက်လည်းမဆောက်ရတော့ဘူးလေလမ်းလည်းမကောင်းဘူးသမင်းလည်းငဲ့မယ်ဆိုရင်တော့ကျွန်တော်တို့ဘာလောက်ရမှာလဲဆရာရဲ့ဟိုသူတို့တိုက်နေတဲ့ပေါ့အဲ့လိုလောက်ရမှာကျွ
ရှင်နေနီဘာကြလာပြီဖြစ်ပြီးအခုချိန်ဒီလဲတောင်းခံနေကြရဆဲပါလဲရွေအသိခံရခြင်းတို့ကလဲရောကြီးယူခြင်းယူမယူခြင်းနေဆိုတဲ့အချိန်မျိုးနဲ့အသိခံခံကြရတယ်လို့ပြန်ပြောတဲ့လူရှိရင်ဘာလို့မဲဆိုတာမျိုးအထိချိန်ချောက်ဟိဟောက်ခံခဲ့ကြရတာကြောင့်ဘာမှပြန်ပြောရခဲ့ဘူးလို့ဆိုကြပါတယ် ဈေးသိမ်းမှုရင်းမဲ့နေတဲ့လေကင်းတွေကစပါးတွေကိုတော့ဈေးသိမ်းခွင့်မရခဲ့ကြပဲလေသိမ်းတော်ကိုမဟုတ်တော့ကြည့်နေခဲ့ကြရတဲ့မတေးကျွန်းကကြေးရွာသူကြေးရွာသားတွေဒီဘက်အရသာအစိုးရခင်ပါရောဘယ်လောက်အထိဆက်ပြီးတောင်းခံထားနိုင်ကြပါမလဲလက်ရှိတာဝန်ရှိသူတွေအနေနဲ့ရောဒီဒေသခံတွေအရေးဘယ်လိုဖြည့်ရှင်းပေးမလဲဆိုတာတွေကတော့ဆက်ပြီးစောင့်ကြည့်သွားကြရမှာပဲဖြစ်ပါတယ်ခင်ဗျာ